ဟုတ်ကဲ့ပါရှင်ရန်ကုန်မြို့ရင်းမှာကျန်းမာပြည်လုံးနေတဲ့ပွဲခမ်းနာရီကြောင့်ရေကူးတင်ဆက်ပေးနေတယ်ရန်ကုန်မြို့ဝန်ကြီးအစီအစဉ်ကိုတင်ဆက်ပေးသွားတော့မှာပါဒီနေ့တင်ဆက်ပေးခြင်းနဲ့ရန်ကုန်မြို့ဝန်ကြီးအစီအစဉ်ကတော့မြန်မာကွန်ဗင်းရှင်းစင်တာ MCC ခမ်းမာမှာကျန်းမာပြည်လုံးနေတဲ့ခမ်းနာတစ်ခုအကြောင်းပဲဖြစ်ပါတယ်ဒီခမ်းနာကတော့မြန်မာနိုင်ငံလက်လျောက်ခြားသူများအ
Akana Jambaya, Myanmar Convention Center, MCC Kama Maro, Edemia de Pueyo Shilabi, Majangin Ting Jamabe, Akana Satinga Bari, Akana Go, Myanmar Nangel Lilian Chatumia, Adema, Tawin Shitumia, Adendu Tinamia, Lilian Chatin Nepatate, Bahututa Nyasago, Usan Sunibitame Pokumiane, Sewinzari Edidomia, Sonizatia Lagetabari. ကျွန်မနိုင်ငံလေးလျောင်ချသူများအသင်းရဲ့အထွေထွေအတွင်းရင်းမှုဥတုရိန်ငင်းကနေအသင်းနဲ့ပတ်သက်ပြီးမိတ်ဆက်စကားပြောကြခဲ့ပါတယ်။ဒါကြောင့်အသင်းကြီးနဲ့ပတ်သက်ပြီးတိလို့သမ्या တချို့ကိုလည်းဥတုရိန်ငင်းနဲ့အခုလိုတွေ့ဆုံမေးမြန်းပြခဲ့ပါတယ်ရှင်။အကုန်မင်္ဂလာပါရှင်။မင်္ဂလာပါခင်ဗျ။ဟုတ်။ဟုတ်ကဲ့ပါရှင်။ဒီနေ့ခန္ဓာဆိုလို့ရှင်ဒါပြုလုပ်တာဒုတိယအကြိမ်များလို့သိရပါတ
AGM ပေါ့နော်ကျွန်တော်တို့ဒါသင်သားစုံညီဒါအစည်းအဝေးနဲ့တွဲပြီးတော့လုပ်တဲ့ seminar အနေနဲ့ကတော့တစ်နှစ်တစ်ချိန်ပေါ့ကြားထဲမှာကျွန်တော်တို့ဒါဒီ seminar တွေအဲဒီနေမာရောရန်ကုန်မှာရောလုပ်ဖြစ်တာရှိတယ်အထူးသဖြင့်ဒီနှစ်လတစ်ချိန်ပေါ့ကျွန်တော်တို့ဒီ retailer networking section ဆိုပြီးတော့ကျွန်တော်တို့ဒါနှစ်လတစ်ချိန်လုပ်တာရှိတယ်အဲ့တော့လုပ်တဲ့အချိန်တိုင်းမှာကျွန်တော်ခေါင်းစဉ်လေးတွေရွေးဖြစ်တယ်ဥပမာဒီတစ်ခေါက်ဆိုလို့ရှိရင်ကျွန်တော်ခေါင်းစဉ်3ခုရွေးတာရှိတယ်အဲ့တော့ဒီတစ်ခေါက်ဆိုလို့ရှိရင်ကျွန်တော်စဉ်းစားတဲ့အထက်မှာနံပါတ်1 e-commerce နဲ့ပတ်သက်လို့ဒါခုနကတော့ဒီ electronic နဲ့ပတ်သက်လို့ခင်မိလာတာရှိတယ် communication တွေပိုကောင်းလာတယ် internet တွေပိုကောင်းလာတယ်ဆိုရင်ဒါ online sales တွေကautomatic ဒါကတော့တဖြည်းဖြည်း popular ဖြစ်လာမှာပဲအဲ့တော့ e-commerce နဲ့ပတ်သက်လို့ဒါ retailer တွေအနေနဲ့ဘယ်လောက်ထိတည်ထားပြီးပြီလဲအခြေခံအားဖြင့်တည်တင်တာတွေကဘာတွေလဲဒါလေးတွေကျွန်တော်စဉ်းစားရတယ်ဒီ topic ထဲမှာထည့်တယ်နောက်တစ်ခုကဘာလဲဆိုတော့ခုဒါတိုင်းပြည်မှာပေါ့နော်ဥမာချင်းငွေလုံးဒါလုပ်ငန်းတစ်ခုလုပ်မယ်လုပ်ငန်းတစ်ခုပို့ပြီးကြီးထွားအောင်လုပ်မယ်ဆိုရင်အရင်းနှီးလိုအပ်တယ်ငွေကြေးအရင်းနှီးအဲ့တော့ငွေကြေးအရင်းနှီးမှာတစ်ခါလေကိုယ့်ကိုယ်လုံလောက်တာရှိတယ်ချင်းငွေအနေနဲ့ရယူဖို့လိုအပ်လာတာရှိတယ်။အဲ့တော့တိုင်းပြည်ကပြောင်းလဲလာတာဖြစ်တဲ့အတွက်ဒီလိုခုနကတော့ငွေကြီးကိုနော်ကို့အရင်းနှီးတိုးတက်လာဖို့လုပ်ငန်းချက်တွင်ဖို့အတွက်ငွေကြီးအရင်းနှီးဘယ်လိုရယူနိုင်သလဲ။အဲ့အတွက်ခုဆိုရင်ကျွန်တော်ခေါင်းစဉ်ထဲမှာ access to finance ဆိုပြီးထည့်ထားတာရှိတယ်။အဲ့တော့ဒီခုနကတော့ပညာရှင်တွေလက်ရှိဒီလုပ်ငန်းမှာလုပ်နေတဲ့သူတွေကဆွေးနွေးခြင်းအပြင် retailer တွေအနေနဲ့ knowledge တစ်ခု sharing တစ်ခုဖြစ်သွားမယ်လို့ကျွန်တော်မြင်တယ်။ဒါတစ်ခု။နောက်တစ်ခုကျွန်တော်တို့ဘာထည့်ထားလဲဆိုတော့ဒီ topic ထဲမှာပေါ့နော်။ဒီ franchising ခုတာတိုင်းပြည်ကပြောင်းလာပြီတဖြည်းဖြည်းနဲ့ AEC ကလည်းဝင်လာတော့မယ်ဆိုရင်နိုင်ငံခြားမှာယင်းနှိမ့်နှံ့နေတဲ့ဒါ retailer တွေကလည်းမြန်မာပြည်ဝင်လာကြတော့မယ်အဲ့ချိန်မှာအထူးသဖြင့်ဒါဝင်ရောက်လာမယ့်လုပ်ငန်းတွေသည်လုပ်ငန်းကြီးတွေသည်ခုနက chain store တွေဖြစ်လာမယ် franchise business တွေဒီ model တွေပေါ်လာတာမျိုးဖြစ်နိုင်တယ်အဲ့ဒါဆိုလို့ရှိရင်လက်ရှိဒါ local လုပ်ငန်းရှင်တွေအနေနဲ့သူဒီခုနကတော့ကိုယ့်ရဲ့လုပ်ငန်းကိုပဲ chain store အနေနဲ့တိုးချဲ့တဲ့သူတွေရှိသလိုဒါခုနကတော့လုပ်ငန်းလေးတွေနဲ့ပူးပေါင်းပြီးတော့အာလုပ်မယ်ဆိုရင်ဘယ်လိုလုပ်သင့်တယ်လဲဆိုတဲ့ topic လေးဒီ seminar တွေ workshop တွေလုပ်တိုင်းကျွန်တော်တို့အသင်းအနေနဲ့ဗာစဉ်းစားရလဲဆိုတော့ဒီခုနအသင်းသားတွေအထူးသဖြင့်နောက်တစ်ခါဒီ retail industry တွေမှာဘာတွေပြောင်းလဲလာနိုင်တယ်လဲအဲ့အပြောင်းလဲတွေဟာကောင်းတဲ့ဘက်မှာဆိုးတဲ့ဘက်မှာဘာတွေရိုက်ခတ်လာနိုင်တာရှိတယ်လဲအဲ့အပေါ်မှာကြိုတင်ပြီးတော့ဒါ information ပေးနိုင်အောင် sharing လုပ်နိုင်အောင်ဆိုပြီးတော့ကျွန်တော်တို့ခေါင်းစဉ်လေးတွေရွေးပြတာရှိတယ်အဲ့တော့ retailer မှာလည်းအကျိုးရှိမယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ခန္ဓာမှာအစားအသောက်နဲ့အဖြော်ရည်မကားများလူသုံးကုန်ပစ္စည်းများလက်လျောင်းချခြင်းဆိုင်ရာ electronic ပစ္စည်းများအပါအဝင်ပြောက်ခဲအမျိုးမျိုးကိုလည်းခင်းကျင်းပြသထားခဲ့ကြပါတယ်ဒီခန္ဓာကတော့မြန်မာနိုင်ငံမှာရှိတဲ့လက်လျောင်းချသူတွေအတွက်အတွေ့အကြုံမျှဝေမှုတွေနဲ့အတူတည်တည်တည်ထိုက်တဲ့ဗဟုသုတတွေကိုသိရှိခွင့်ရတော့မှာဖြစ်ပါတယ်ဒါကြောင့်ဒီအသေးကြီးတည်ထောင်ရခြင်းအရွယ်ချက်တွေကိုလည်းအခုလိုတွေ့ဆုံမြင်မြင်ဖြစ်ခဲ့ပါတယ်ရှင်ဒီလိုအခမ်းအနားလို့စီစဉ်ဖြစ်တယ်ဆိုတာဒါကဒုတိယအကြိမ်ပေါ့နော်အမတို့ဟိုအတင်းကနှစ်ပတ်လည်အမတို့အခမ်းအနားနဲ့တူတူဒီလိုမျိုး conference အခမ်းအနားတွေပေါ့အမတို့ပြင်ဆင်စီစဉ်လေးရှိပါတယ်ကျွန်တော်တို့ဒီလိုမျိုးစီစဉ်ရတဲ့အကြောင်းရင်းကတော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတယ်မြန်မာလက်လီလုပ်ငန်းရှင်များလုပ်ငန်းရှင်တွေက
ဒီအခုပြောင်းလဲလာတဲ့ခေတ်အခြေအနေမှာဆိုရင်ဟိုမြန်မာနိုင်ငံမှာတကယ်လိုအပ်တဲ့အတင်းတစ်ခုနေနဲ့မရှိသေးတဲ့အတင်းတစ်ခုကိုကျမတို့ဟိုဖန်တီးပေးတာပေါ့နော်ဖန်တီးပေးတဲ့အတင်းဖြစ်တဲ့အတွက်ဒီလိုခန်းနာတွေမှာဒီလိုသမဏတွေမှာဆိုရင်မြန်မာဒီမြန်မာနိုင်ငံမှာလုပ်တဲ့ ဒီလိုခန်းနာတွေမှာဒီလိုသမဏတွေမှာဆိုရင်မြန်မာဒီမြန်မာနိုင်ငံမှာလုပ်တဲ့ရီတေးအင်ဒပ်စထရီပေါ့နော်အခါလူတွေကသူတို့ရဲ့အကျိုးစီးပွားကိုဘယ်လိုဆောင်ရှားရမလဲဟိုနောက်တဲ့ပြောင်းလဲလာတဲ့နိုင်ငံတကာဝင်လာမယ်ဆိုလို့ရှိရင်ဟိုကျမတို့ရဲ့အကျိုးစီးပွားကိုဘယ်လိုကာကွယ်ရမလဲဘယ်လိုနည်းပညာတွေဒီတဲ့တိုးတက်အောင်ပေါ့နော်ပြုလုပ်ပေးရမလဲဆိုတာကိုကျမတို့ကစုစုယုံယုံရဲ့အသင်းရ
ပေါ့နော်အဲ့ဒီလိုမျိုးလုပ်ပေးတဲ့အားဖြင့် ကျမတို့လက်လီရောင်းတဲ့လူတွေကကိုယ့်ရဲ့လုပ်ငန်းကျိုးစီးပွားကိုဘယ်လိုထိန်းသိမ်းဆောင်ရှားရမလဲဘယ်လိုတိုးတက်အောင်လုပ်မလဲဘယ်လိုကာကွယ်ရမလဲဆိုတာကိုလည်းသိရှိပါရတဲ့ရှင့်ဟုတ်ကျမတို့အတင်းရဲ့ရှေ့ဆက်သွားမယ်ဟိုရည်ရွယ်ချက်ကောင်းစက်နေရတော့ကျမတို့ဒီတက်ပေါ့နော်ဟိုတခြားနိုင်ငံတကာမှာလည်းဒီဟိုအဆိုဆေးပေါ့နော်လေရီတေးလာအဆိုဆေးရှင်တွေကပေါ်လာကြလာပါပြီရှင့်ကျမတို့မြ
aku so ye lu lain pion ni jare sekarang aku sibar eh oh chain business mama traditional chain sa traditional yang ni le selling ani orang selling tu piang jam eh so biro aku long ah pion ni jare bar eh pion ni jare kah mah cuma di usah di di industri ya belum yuk piang ni tau lu bim ni tu cuma ating ha ating ni ni bono suzi biro oh cuma ating ani biro nengen kah ni betul lah knowledge ni oh di etnya belu sih yang mana, pasti mah belu sahaja sih mana surari tu, cuma lo knowledge di sharing lebih dah sih bar eh, nak kuat jaro, cuma lo etni etnya duriya, aku lo etni sih yang mana duri, aku lo suci je apa je no, cuma lo ye di di depo video, po mukamu ni bo no, sih yang ni penyari ni, yang ni mah cuma lo tu kan, aku lo dek sih penyari macam tu, di depo video tu amye ni siwai, alu ya siwai gu, cuma lo inyo biro เอาเมียวโจทาจามาพิปาร์เช่ฮักเก็ตสลับไปแค่นั้นสิ่งยาแฟรนไชส์บิสเนสโมเดลเนี่ยเป็นตัวเด็กคุยยีเนี่ยสิงคโปร์มูริโกพอมองเข้าเสียจีดาวดาอันทวนตัวเยอุสังสุนิมุเนตูเนเปติดที่กับปีนาชินิกาป้าวินสุนิเกจาร์ไปจังหวะเดินสายเดินที่ห้องพิเศษไปบอกว่าเราจังหวะที่มาเลลี่ลงงานเดียร์เพื่อโจทาลาเร่แค่นั้นยี่เปลี่ยนลาเร่แล้วจังหวะที่ เลยลงงานเดียวกูกากไว้ปุ๊บเนาะเลยลงงานแต่มาเดียวกากไว้ปุ๊บเราตัวเนี่ยโอ้ตัวสองตัวบางรู้สิเดี๋ยวฉันเอาลูกสันน่ะโอ้สันน่าเดียวพอทุกวันเนี่ยเลยพี่เอาสบิฉันเอาดิ้งเอาซาเดมีที่ทำเพื่อแค่ไหนเราที่ทำเพื่อแค่ไหนค่ะมาฉันเอาลูกอ่ะที่กากะนั่งยังยืนมีอยู่ในมือเดียวกันเราไหมฉันเอาแต่พี่มาที่กากุพี่เนี่ยได้เลยลงงานเนี่ยฉันเอามีอยู่พลาดลูกหลักแค่เด็กลงงานเนี่ยมีอาวาเลยอ่ะเราที่มีอยู่พลาดลงงานเดียวกูฉันเอ
ဒီကျွန်တော်တို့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 ကျွ
Expanding Retail Business Hopiway Kanagani, Lelly Yang Chaturitre, Bahututa de Chugu, now we've been angry Lutamari. Did you Abbey get out at Britain Yalome? Mingla she at Nia Yazago, by signing Yabazi, Lusana Buying, Jango Mingwinter Season Gani, no Sakavarishin.